မင်္ဂလာပါရှင်မြန်မာပြည်သူပြည်သားပေါင်းစိတ်အချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့PVTV ဖွဲ့သားတွေအစုတောင်းမြတ်တာပို့တာပါတယ်ခုတစ်ပတ်တွင်ဖြစ်ပေါ်ခဲ့တဲ့သတင်းတွေနဲ့ပတ်သက်ပြီးသတင်းကျဉ်းချုပ်ကိုကျွန်မစင်စင်ကတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်ပြည်သူ့ဗိုလ်တရားဥပဒေနဲ့အညီဝန်ဆောင်မှုပေးနိုင်မှုအတွက်ပြည်သူရဲတပ်ဖွဲ့ကိုNUG ယာယီသမ
Suji, Ulingo, Laga, Pioja, like the dream of your parish. Pitu Lugo, Tiaurine, and you when Samu be it, yet a puppy say it, Pitu yet a puego, Mutan Yuni, a soya, yai tamara, Tua Lashila, Mane, Puezi, like Delo, Zonla Coneaga, Topi and Jinya Gabare. Federal Chatane and Yi, Kagoye, Longjo Yin Sanya, a chicken murine, Kanye, Pitugo, when Samu baby, Federal Sandigo, a chicken, yellow guns in Papa Layego, Josa Toma Pipare, Pide in it, Louis Mutija, Winjitana, Pianzo Winji, Ulingo Laga Piobare, Natana Satima Taimiga, Pia Tanare, a jump at Taipei Udi Rune, Ye Unamo, Josa Toma Pipi, Nanganaga, a poesy, Tasaya, Yao, Puerinele, Ninai Pubami. Tea out a chella kaimas on it, ye you dabu, Josa Toma Pietello, Pianzu when you got salad your body. Tonoro Ocho Mu Satin, Ditown and Nemirima, Pitu Luduye at the O A ne, but that day, Longjo Mugo, Tawin you whoop your body. Tawin you rest over Niama, Chaka la Alia, Tonoro the ninth layout, a son called Josa B, Pitu Ludune, Pubam Biro, Tawin you Mugo, Samuel Toma Pietare. Chare ma phit paw de kho mu ri lu ya mu ri a myo tami ri a paw ma a chan phat mu ri ga a khu le tai cha mu ri shi ba de da ri go a ka kwe pe nai mu a twet ne tia u ri so mo ye san ya kai sa yet ri go ka kwe pe nai mu a twet lou saung ni ya phit ba de lo pi aung su win ji ga pyo ba de chan phat sit kaung si ye di ni a thi chu lon tha de a chan phat mu ri go ka ya kan shin ri si ga ni dai yai thwet so che twi khai ma de tat te a thauk tha ri go pyu su pi lo a sit sin daw taw win shi tu ri go ye lou thong lou ni ri ne Uri, low tone, low knee, ya, ye, you double, you a day, look, Ulingo, lack up your barre. Salatin Sabi Madringara, Jampa Sakansiga, Pima P. Duripo, they then make Chaman Nirago, Shongchai, look, Pianzu Ludo, Kuzabu Comedy, CRBH got Jinja Jet Topian get the team of your barre. Jampa Sakansi, La Alcan, Diao Niga, Go Jimmy, Go Pusia Doru, a bowing, Pima P. Duripo, they then make Chaman Kajimo, Shongcha like Delo. Pianzu Ludo goes up you comedy, CRPH got Sonla Coneyama, Jinya Jet Topian like Barre, Jinya Jetema, she said she muse at the Jana Gonza, Go Jimmy Co, Go Joe Me Unit, Ludo goes the lay hung, Go Pusia Doru a bowing, Pim may be to report Chamate Pitan in it, they then debut Jinriga, Nanganoye, Dize Uri Miago Damaga, Nanganaga the Bodu Sajo Dine, Uri Rigo, Lisa Lina Jimmy Shibe, Pyong Pyong Dinin Chopa Sanya Day. Lumasan and Loya appear, Pianzu Ludo goes up your comedy got the Madelo, Popia Tabare. Uri met see in Jet Chamurine. Pimu Pitani along up, Piture, Baking Longjo Mugu, Nyakwe Pui, Gaunuya Gojo Dota, she should low. Pitu about change out a jackine, Nilango, a don't pui, a chowdia, yaitu, ocho naimo, low sound is in Pitelo, so tabare. Matia the pit, fancy tain de mu, tapiamu. Sissy and Munet, they then appear be mu alongo. Pianzu Ludo goes up your comedy in it, Pimpian Tatan, can't quite show charge on it. A low yet ego, a pipe a year you name a drug. Comedy in it, be rim pipa, dollar in a suri, Nanganaga a poesy in it, Pupon Sayer, Doma Pietelo, Jinya Jatema, Popia Tabarishin. Salatin Samet Ringaro, Lojo Ye Council, Pieta tea out at Ye Muga, Mimanangama Pipuani, so yare Pimuri, Taka Dasi Pisi Melo, Kula Tamaga, a sea wimmer, Tan Maji Ujo Motonga, Piojali, the drink parish. Kulatamaga Longjo Ye Council, Pieta tea out at Ye Muga, Mimanangama Pipuani, so yare Pimuri, Taka Dasi Pisi, my Pietelo, Sonia, my Pilo de Kula Tamaga Longjo Ye Council, a sea wimmer. Kula Tamaga Sayan, Yama, Nian Kuzle, Tan Maji Ujo Motonga Piojali Daba. Kula Tamaga Longjo Ye Council in it, Yamanangama Pipalia Shire, Uri Chopamune, Pimurigo, Tasi Payan, Yamananga Pitu Miakuza, Tansu Jane, Longjo Ye Council, yet Pieta tea out at Ye Muga, Yamanangama Pipuan is a pite. So you are a Pimuri, Taka, Tasi Pisima Pietelu, Tan Majiga Piojali Daba. Tabi, Nanganaga, a time wine.
အထူးသဖြင့်ကုလသမဂ္ဂအနေနဲ့စုဆောင်ရရှိတဲ့တပ်တွေအထောက်အထားတွေကိုအခြေခံပြီးထိရောက်တဲ့အရေးယူဆောင်ရွက်မှုတွေပြုလုပ်ဖို့အချိန်တန်ပြီးဖြစ်ပြီးတို့မှသာမြန်မာပြည်သူတွေကိုလူသားမျိုးနွယ်စုအပေါ်ကျူးလွန်တဲ့ပြစ်မှုတွေကကာကွယ်ပေးနိုင်မှာဖြစ်တယ်လို့ဆိုထားပါတယ်မြန်မာနိုင်ငံမှာပြစ်မှုကျူးလွန်ပြီးပြစ်ဒဏ်မခံရတဲ့ကိစ္စကို ရှက်တမ်းမှုအပြည့်ပြည့်ဆိုင်ရာတရားရုံးနဲ့ပြည့်ပြည့်ဆိုင်ရာပြစ်မှုဆိုင်ရာတရားရုံးတို့ရဲ့ပါဝင်ဆောင်ရွက်မှုကိုမျှော်လင့်အားကိုးကြောင်းတာအမတ်ကြီးကပြောကြားခဲ့ပါတယ်။မြို့သားညီညွတ်ရေးအစိုးရကနှစ်ထောင်နှစ်ဆယ်နှစ်ခုနှစ်ဇန်နဝါရီလကအပြည့်ပြည့်ဆိုင်ရာတရားရုံးရဲ့တရားစီရင်ဆုံးဖြတ်မှုနဲ့ဆက်လင်းပြီးကနအူးကန့်ကွက်ချက်တွေကိုရုပ်သိမ်းကြောင်းကြေညာခဲ့တယ်လို့န
ဒီနေ့ကတော့ကျွန်တော်တို့ရဲ့ပြည်သူ့ရေးအဖွဲ့ဝင်တွေကိုစစ်ရာဇဝတ်မှုတွေနဲ့ဆွဲချက်တင်နိုင်မှုတူရကီနိုင်ငံမှာစတင်စုံစမ်းနေပြီလို့ NUG ရဲ့လူခွင့်ရေးဆိုင်ရာဝန်ကြီးဦးအောင်မျိုးမင်းကပြောကြားလိုက်တဲ့သတင်းပဲဖြစ်ပါတယ်ရှင်။ အနာသိန်းစစ်ကောင်စီအဖွဲ့ဝင်တွေကိုစစ်ရာဇဝတ်မှုနဲ့ဆွဲချက်တင်နိုင်မှုတူရကီနိုင်ငံကစတင်စုံစမ်းစစ်ဆေးနေပါပြီ။အကြမ်းဖက်စစ်ကောင်စီကကျူးလွန်နေတဲ့နိုင်ငံတကာရာဇဝတ်မှုတွေအပေါ်ပြစ်ဒဏ်ခတ်နိုင်မှုပြည်ပနိုင်ငံတရားရုံးမှာတင်သွင်းထားတဲ့အမှုတွေထဲမှာတူရကီနိုင်ငံတရားရုံးမှာတင်သွင်းထားတဲ့အမှုကိုစွန်လတရနေ့ကစပြီးတရားရုံးကစတင်စုံစမ်းစစ်ဆေးနေပါပြီ။စစ်အာဏာရှ
ကျန်းဖတ်စစ်ကောင်စီကပြစ်မှတ်ပြပါတယ်လို့ဥအောင်မျိုးမင်းကပြောပါတယ်။မြို့သားညီညွတ်ရေးအစိုးရအနေနဲ့ကျန်းဖတ်စစ်ကောင်စီကိုနိုင်ငံတကာရာဇဝတ်မှုတွေကျူးလွန်မှုနဲ့ပတ်သက်ပြီးတရားစွဲဆိုရေးယူဖို့လှုံ့ဆော်ရမှာနိုင်ငံတကာတရားရုံးတွေမှာအမှုဖွင့်တာတွေပြုလုပ်ထားသလိုနိုင်ငံတကာရာဇဝတ်မှုတွေနဲ့ပတ်သက်ပြီးတရားစွဲဆိုဖို့ခွင့်ပြုတဲ့နိုင်ငံတွေမှာလည်းတရားစွဲဆိုနို
Longere, Lumuton Tapiamune, Turaki Nangamaro, Naranasatakune, Fevoi Tiet Anna Taimun Nabai, Pituri Pojulongere, Nesan Yabamune, Lutam Mune, Tapulon Pojulone, Yasu Murine, the Yasaso Tabare, Lukuye Sanya Winditana Nine, Lukuye Chopa Mudrinego, Pitu Lurusiga, Senator Jack Gau, Mata Unibi, Kailo Net Chaladrinet, Tate Tautari, Pieso Yashi Tare Lule Sotabare. ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အကျန်းဖတ်စစ်ကောင်စီအနေနဲ့ဥပဒေမဲ့တရားစီရင်မှုတွေလုပ်နေတဲ့အပေါ်အပြေအဝတောင်းခံရမယ်လို့ လုံးဝတောင်းခံရလိမ့်မယ်လို့မြို့သားညီညွတ်ရေးအစိုးရတရားရေးဝန်ကြီးဌာနကဆွန်လ၄ရက်မှာကြေညာချက်ထုတ်ပြန်လိုက်ပါတယ်။ထုတ်ပြန်ချက်ထဲမှာတော့ရှစ်ဆက်ရှစ်မျိုးဆက်ကြောင်းသားခေါင်းဆောင်ကိုချင်းမီကိုဖြိုးစရာတော်နဲ့လူပုဂ္ဂိုလ်နှစ်ဦးအပါအဝင်နိုင်ငံတော်ဝန်လုံးရှိပြစ်မဲ့ပြည်သူများအပေါ်အကျန်းဖတ်စစ်ကောင်စီရဲ့တည်တံ့အတီးပြုတ်ခြင်းတွေနဲ့အကျန်းဖတ်စစ်ကောင်စီရဲ့
A coolo, Umari met a new day agadarine. The yassi in yego, sitting at Pata low sound on it. They then would debut low sound naga. Gilly rep jimurigo, Julona Pietello, so bare. Jumper secondsy aloja a murigo. Sisi seeing it, the ionine. The young one seeing jet a madrigo, a debut sound ye jarret, secondsy laocan a poes irine. Lupo gori and in it, Ubri met, sound ye chadrigo. Mati jojon pura, a jumper secondsy aloja. Light pass on your nida riga, Yazoo McKinne, Poopons on your nida pibi, Pidu Lurune, Uri, Danka Yujingo, Malamati, Kajaya Mapietelo, Popia Tabarishin. Saladin Sabi Madringaro, Pidu Otoye, Turamo, Gay and New Yang Living Kiama, go to Gota Downy, Satin Punlen Nidus, Red Mapiabarishin. Gay and Yota Sion, Gay and New Yang Living Kia, Momu Nega, Jia Bounce at Onyama, go to Gota Downy, Punlen Nibi Pijang. KNU ဘိုးတရင်နဲ့ပြန်ကြရေးကဆွန်လာရှေ့ရမှာထုတ်ပြန်ထားပါတယ်ပြည်သူအုပ်ချုပ်ရေးထူထောင်မှုနဲ့မိမိကံကြမ္မာမိမိဖန်တီးရေးအတွက်ညောင်လေးပင်ခိုင်မုံမြို့နယ်ရှိကျေးရွာစတုံးရွာမှာဆွန်လာ9ရက်ကစပြီးကိုတူကိုထကျောင်းကိုဖွင့်လှစ်ခဲ့တာပါဒီလိုကိုတူကိုထကျောင်းကိုဖွင့်လှစ်တာဟာပထမဆုံးဖြစ်လို့ကျောင်းသုံးပစ္စည်းကရိယာတွေကျောင်းအဆောက်အဦးတွေကျောင်းဆရာဆရာမတွေနဲ့စာရေးကုန်ထိုင်ကု
ဆရဲလိုအပ်ချက်တွေနဲ့အခက်ခဲတွေလည်းရှိရဲလို့ဒေတာတာဝန်ရှိသူရဲ့ပြောကြားချက်ကိုလည်းဖော်ပြထားပါတယ်။ကယန်ညောင်လေးပင်ခရိုင်ကြောက်ကြီးမြို့နယ်မှာလည်းကိုထုကိုထကျောင်းတွေကိုဆွန်လနှစ်ရက်ကစတင်ဖွင့်လှစ်ခဲ့ပါတယ်။ပြည်သူလူထုတည်ထောင်ထားတဲ့ကိုထုကိုထကျောင်းတွေဖြစ်တဲ့လော်မူပဲကျွရရှိမူလာရန်ကျောင်း၊လော်မူတော်ကျွရရှိ၊အလယ်ရန်ကျောင်းနဲ့ကော်တာစေးကျွရရှိ၊အလယ်ရန်
ကိုထူကိုထအကြောင်းတွေကိုတိဆောက်ဖို့ကြိုးပမ်းခဲ့ကြတာကိုအာဏာသိမ်းစစ်ကောင်စီတရဲ့ချင်းချောက်ချင်းခံခဲ့ရတယ်လို့ KNU ကအတည်ပြုထားပါတယ်ရှင်။ ဆက်လက်တင်ဆက်မယ့်သတင်းကတော့ကျမ်းမာရေးဝန်ထမ်းစီဒီအန်ကိုအောင်ကိုလင်းအပါအဝင်အပြစ်မဲ့ကြဆုံးခဲ့ရတဲ့ကျမ်းမာရေးလှုပ်သားတွေနဲ့ပြည်သူတွေအတွက်တရားမျှတမှုပြန်လည်ရယူပေးမယ်လို့ NUG ကျမ်းမာရေးဝန်ကြီးဌာနကကတိပြုလိုက်တဲ့သတင်းပဲဖြစ်ပါတယ်ရှင်။ကျန်းဖက်စစ်ကောင်စီရဲ့စစ်ကြောရေးစခန်းမှာရရဆက်ဆက်ညှဉ်းပန်းနှိပ်စက်ခံရလို့ကြဆုံးခဲ့ရတဲ့ကျမ်းမာရေးဝန်ထမ်းစီဒီအန်ကိုအောင်ကိုလင်းအပါအဝင်အပြစ်မဲ့ကြဆုံးခဲ့ရတဲ့ကျမ်းမာရေးလှုပ်သားတွေနဲ့ပြည်သူတွေအတွက် တရားမျှတမှုပြန်လည်ရယူပေးမယ်လို့ကတိပြုကြောင်းအမျိုးသားညီညွတ်ရေးအစိုးရကျန်းမာရေးဝန်ကြီးဌာနကဇွန်လ6ရက်မှာထုတ်ပြန်ခဲ့ပါတယ်။မကွေးတိုင်းဒေသကြီးစောမြို့နယ်ကစီဒီအန်ပြုလုပ်ထားတဲ့ပြည်သူ့ကျန်းမာရေးကြီးကျန်းနှင့်ကျန်းမာရေးဝန်ထမ်းကိုအောင်ကိုလင်းခေါ်ကိုပန်အသက် 32ရဲ့မိသားစုတွေနဲ့ထက်တူဝန်ထမ်းကြေကွဲရပြီးပြစ်မဲ့ကြဆုံးခဲ့ရတဲ့ကျန်းမာရေးလှုပ်သားတွေနဲ့ပြည်သူတွေအတွက်တရားမျှတမှုကိုပြန်လည်ရယူပေးမယ်လို့ကတိသစ္စာပြုကြောင်းတဲ့အကြံဖတ်စစ်ကောင်စီနဲ့အတူအကြံဖတ်လုပ်ရည်တွေမှာပါဝင်ခဲ့သူတွေအားလုံးကိုပြည်သူတရားဥပဒေနဲ့အညီပြင်းထန်စွာတုံ့ပြန်ရေးယူသွားမှာဖြစ်တယ်လို့ဖော်ပြထားပါတယ်။ဒါအပြင် Security Insight အဖွဲ့ရဲ့2022ခုနှစ်မေလကထုတ်ပြန်ချက်အရအနာသိမ့်မီတစ်နှစ်ကျော်အတွင်းကျန်းမာရေးလုပ်သားတွေဈေးရုံဈေးကမ်းတွေလူနာတင်ရင်တွေအပါအဝင်ကျန်းမာရေးဆောင်ရှားမှုလုပ်ငန်းတွေအပေါ်အကြံဖတ်စစ်ကောင်စီရဲ့အကြံဖတ်တိုက်ခိုက်မှုပေါင်း462ဦးကိုဖမ်းဆီးခြင်း ဈေးရုံဈေးကမ်းတရာ26ခုကိုဝင်ရောက်စီးနင်းဖျက်ဆီးခြင်းနဲ့ကျန်းမာရေးလုပ်သား36ဦးကိုတပ်ဖြတ်ခြင်းတို့ကိုကျူးလွန်ခဲ့တယ်လို့ဖော်ပြထားပါတယ်။ခုနောက်ဆုံးတင်ဆက်မယ့်သတင်းကတော့အကြံဖတ်စစ်တပ်ကပြည်သူတွေကိုထွက်ပြေးခိုင်းပြီးအမဲလိုက်ပွဲဆန်ဆန်အနောက်ကနေတနက်နေ့ပြတ်တက်ခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်။အကြံဖတ်စစ်တပ်က မင်းလိုက်ပွဲဆန်ဆန်အနောက်ကနေတနက်နေ့ပြတ်သက်မှုကိုဇွန်6ရက်ကပြုလုပ်ခဲ့တယ်လို့ဒေသခံတွေစီကသိရပါတယ်။အကြံဖတ်စစ်တပ်ကဇွန်6ရက်မွန်းလွဲပိုင်းမှာမြင်းမှုမျိုးနဲ့ကံဖြားကြီးရွာကိုဝင်ရောက်စီးနင်းခဲ့ပြီးမျက်စောညီနောင်ဖျားဝင်းအတွင်မှာခိုးလုံနေတဲ့စစ်ရှောင်တွေအထက်ကမြို့သား30ကျော်ကိုပြေးခိုင်းပြီးနောက်ကနေတနက်နေ့ပြတ်သက်မှုတွေပြုလုပ်ခဲ့တာပါ။အဲ့လိုပြတ်သက်
Pare, a test second in a year, Pampine Sore Caliga, Polio Yoga Deliba, Salem Mamabu, any Caligo, Cherout in a wine canillo, Vega Luga, Yoga de Caliba, Melopa Nello, Talu Jato Bare, Caliga Arago, Tucan Lupiancana, and Marie Mia Serpia Lita Balo, Data Cant Uga Pio Bare, Jumper Sitaka, Pidurigo, Pitta Muri, Pulo Carepin, Data Cane, Sangarine, a Chapter Sirigo, Misho Piasi Muri, Pulo Cabare. အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးမြို့သားညီညွတ်ရေးအစိုးရရဲ့တပ်ဆိုင်ရာဝင်ကြီးဌာနတွေကစုံစမ်းစစ်ဆေးမှုတွေပြုလုပ်ပြီးတပ်တွေအထောက်အထားတွေရယူထားကတရားစီရင်နိုင်ရေးလှုံ့ဆော်နေရလို့သိရပါတယ်ရှင်။ဒါကတော့တပတ်အတွင်းဖြစ်ပေါ်ခဲ့တဲ့သတင်းအကျဉ်းချုပ်ကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။